လောလောဆယ်တော့ AC နဲ့ပဲကျွန်တော်လုံးချင်တဲ့စီးပွားရေးတွေကျွန်တော်လုံးပါအောင်ပဲကျွန်တော်လုံးချင်တာလေကျွန်တော်ရီမန်းတာတွေနည်းနည်းလေးများနေသေးတယ်ပြီးခဲ့တဲ့တစ်ပတ်ကမှကျွန်တော်တို့တကယ်ချင်းနေအားလုံး၈ရက်လောက်ရှိတယ်ဟို၃-၄ရက်လောက်ပေါ့နော်ဘာလို့မှမလုပ်ဘူးဆိုပြီးတော့ဟို staycation လို့ပုံစံမျိုးမှနေကြတယ်ပြေတော့ပါပဲပြီးအလုပ်တွေတူတူကြလုပ်ကြတယ်အဲ့လိုမျိုးပေါ့နော်အဲ့ဒီအဲ့လို live လေးကိုကျွန်တော်အခုလောလောဆယ်ပို့ပြီးတော့နှက်တက်နေတယ် server block တွေကကျွန်တော်ခရီးသွားဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ရိုက်ဖြစ်ပါတယ်တင်လဲတင်ဖြစ်ပါတယ်ဟောဟိုမြန်မာရင်ကျေးမှုနဲ့မစိမ့်တဲ့ဟို culture လေးတွေပဲဖြစ်ဖြစ်မြန်မာဟိုသိကျင်တဲ့ culture လေးတွေပဲဖြစ်ဖြစ်ကျွန်တော်ကသိသိကျင်တဲ့ culture လေးတွေပဲဖြစ်ဖြစ်ကျွန်တော်ရိုက်ကူးပြီးတော့တင်ပေးဖြစ်ပါတယ်ဟောဒီတန်ညာတကူတွေကနည်းနည်းလေးတည်းဟို psychophobic တဲ့လူလည်းဖြစ်တယ်။နောက်ဟိုအရန်လဲ overthinking အရန်များတယ်။သူ့ယောက်ျားကြတော့အဲ့လိုမျိုးမဟုတ်ဘူး။အေးစေးနဲ့သူ့ကို calm down လုပ်ပေးနိုင်တယ်။ပြီးတော့ဟိုသူ့ကိုလည်းအလိုလိုက်တယ်။တခုဆိုလို့ရှိရင်မိစန်နီသဘောကိုအနောက်ကနေပြီးတော့ live ပြီး live လုပ်ပေးရတယ်။အဲ့တော့မိမဟိုရှေ့တန်းတင်တော့မိမဆိုတာထက်ကိုယ်တကယ်ချင်းကိုဦးစားပေးတော့အလိုလိုက်တော့ကျွန်တော်တို့ရာတကယ်ချင်းအနေနဲ့ပြောကြပါဦး။တစ်ယောက်စလုံးကအေးစေးရှိကြရယ်ပေါ့နော်။အဲ့လိုခုနကပြောသလိုပဲတယောက်ကအပူတယောက်ကအေးဆိုတော့လည်းညကြတယ်အနုနာခံတယ်ခုနပြောလို့ပဲအလိုလိုက်တယ်ကျွန်တော်ထင်တော့သူ family အခုလည်း family ပါပဲနှစ်ယောက်တည်းပေါ့နော်အာရှေ့ဆက်ပြီးကလေးယူဖြစ်သည်ရှိမယူဖြစ်သည်ရှိဒါကတော့သူတို့သဘောပေါ့ဒါကလေးတယောက်ကိုပြုစုပြုထောင်ဖို့ကလည်းအာမလွယ်ဘူးလေတော့အဲဒီတော့ကြောင့်ကျွန်တော်တို့ဘာ pressure မှမပေးလဲမပေးဘူးအာတွေးလဲမတွေးခိုင်းပေါ့အားကြပါဒါပေမဲ့လည်းတစ်ခါပြေကြရင်တစ်ခါပြေကြရင်ကျွန်တော်ပြောလို့ပေါ့နော်ဥမာကျွန်တော်တို့ညာအခုရင်းနေကအာလွန်ခဲ့တဲ့ဆနစ်14နှစ်လောက်တည်းကတူတူလျှောက်သွားလျှောက်စားခဲ့တဲ့လူတွေဆိုတော့တခုသွားမယ်လာမယ်ဆိုရင် तू ကသူ့ယောက်ျားရဲ့ schedule ကို GB အားမဲ့ချိန်တွေပါနေကြတာပေါ့နော်အဲကိုရီကြတော့အဲ့လို schedule နဲ့မဟုတ်တဲ့ဒါကြတော့အရင်တော့ဆိုရင်ချက်ချင်းသွားမယ်ချက်ချင်းသွားချက်ချင်းစားမယ်ပေါ့အဲအခုကြတော့plus 1ပါလာပြီဆိုတော့ plus 1ကိုလည်းဆင်းလာပေးရပါပေါ့နော်အဲ့ဒါကြီးကတော့အဆင်မပြေဘူးပေါ့နော်အရင်တော့ဆိုတူတူကဲပေါ့ကဲပဲအခုတော့မကဲရတော့ဘူးသူကယောက်ျားနာကတ်တယ်အခုတော့ဆယ်တော့ကျွန်တော်ခေါက်ဆဲကြောက်ထွက်ထားတယ်မနေ့ကမှကျွန်တော်စပြီးတော့ page နဲ့စ launch လုပ်တယ်ပေါ့နော်အဲ့တော့ဒီခေါက်ဆဲကြောက်ကလည်းကျွန်တော်တို့ဒီထိုင်းနိုင်ငံမှာတွားပြီးထိုင်းစက်ရုံနဲ့ထုတ်ထားတယ်ပြီးတော့တခုကကြတော့တကယ်ထိုင်းက street food ခေါက်ဆဲပြုတ်ကိုစားနေရတယ်လို့အရသာမျိုးလေးကိုကျွန်တော်ရအောင်လုပ်ထားတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ migran ခေါက်ဆဲအဆက်ကျော်ပုံစံမျိုးလေးပေါ့နော်ပုံမှန်ပြောရမယ်ဆိုရင်တော့ဟိုပါပေါ့ခြေဆက်ခေါက်ဆဲပြုတ်နဲ့ခေါက်ဆဲစီကျဲအဲ့လိုပုံစံမျိုးပဲဒါပေမဲ့အရသာလေးကိုတော့ကျွန်တော်တို့ဒီကျွန်တော်ရဲ့ထုံးစံအတိုင်းကျွန်တော်စိတ်ကြိုက်လေးဖြစ်အောင်တော့ကျွန်တော်လုပ်ထားတယ်။ခေါက်ဆဲပြုတ်ကထိုင်းရသားနဲ့အရန်နေသက်တယ်။ကျွန်တော် street food တွေအဲ့ဒီထိုင်း night market တွေမှာနောက်ထိုင်း street food တွေမှာစားနေရတဲ့ခေါက်ဆဲပြုတ်လိုမျိုးလေးရအောင်လုပ်ထားတယ်။အဲ့တော့ခေါက်ဆဲစီကျက်ကတော့ကျွန်တော်ဒီကျွန်တော်မြန်မာလူမျိုးတွေတော်တော်များများကြိုက်နေတတ်မဲ့ရသားမျိုးလေးကိုလုပ်ထားတယ်။ဒီခေါက်ဆဲကတော့ကျွန်တော်လည်းကြိုက်တာဆိုတော့ကျွန်တော်လူမျိုးပဲရင်မချင်းထတ်တူကြမဲ့စားသုံးသူတွေအတွက်ရည်ညွှန်းပြီးတော့ဒီခေါက်ဆွဲကိုထုတ်ဖြစ်တာပေါ့နော်အဲ့တော့ဘယ်လောက်ထိမျော်မှန်းတာလဲဆိုတာထက်ကျွန်တော်ပေးတဲ့အရာတာကိုသဘောကျနှစ်ချိုက်မယ်လို့ပဲမျှော်လင့်ထားပါတယ်တာဝန်ကြီးပါတယ်တာဝန်ကြီးရဲ့ဆိုတာဟိုအဓိကကတော့ကျွန်တော်တို့ပထမအဦးဆုံးကတော့ဒီစားစားကုန်လို့ဖြစ်တာကျွန်တော်စားနေသလိုမျိုးပဲကျွန်တော်ရဲ့တ िश ူနေတဲ့သူတွေအကုန်လုံးကိုလည်းစားကြည့်စေခြင်းနဲ့အရာတာလေးတွေပေါ့နော်အဲ့တိုင်းကျွန်တော်ကဒီဆက်ရုံနေတဲ့အတိုင်းပေါ့မျိုးကျွန်တော်ထုတ်ဖြစ်တာထုတ်ဖြစ်သွားနောက်ပိုင်းကျတော့ဒီကိုစားနေတဲ့စားစားကုန်တွေကိုထုတ်လိုက်တဲ့ထုတ်ကုန်တွေကိုရေရှည်စားသုံးလို့ရှိရင်ကျန်းမာရေးနဲ့တင့်တော်လားမတင့်တော်ဘူးလားအဲ့ဒီဟာတွေအချက်အလက်ကစားကျွန်တော်တက်နိုင်သမျှကျွန်တော်တို့ဒီမြန်မာနိုင်ငံမှာတက်နိုင်တဲ့အချက်အလက်စစ်တမ်းစစ်ချက်တွေအကုန်လုံးကျွန်တော်ရယူပြီးတော့မှကျွန်တော်ထုတ်ထားပါတယ်အဲ့တော့ဒီရှေ့ဆက်ပြီးတော့မှဘယ်လိုမျိုးလောက်သွားမလဲဆိုတာတော့ကျွန်တော်ရှေ့ဆက်ပြီးကျွန်တော်အုံနောက်ကဘယ်လောက်ထိလုံနိုင်စွမ်းရည်ပေါ့နော်ကျွန်တော်ရဲ့ကိုအားညာဘယ်လောက်လုံနိုင်စွမ်းရည်ရှိမလဲဆိုတာကိုစဉ်းစားပြီးတော့ပဲကျွန်တော်ရှေ့ဆက်ပြီးလုပ်ပါဦးခုနောက်ပိုင်းကျတော့လေကျွန်တော်တို့ရာဒီအခက်အခဲကြက်တဲတွေနဲ့လူတိုင်းပေါ့နော်ကြုံတွေ့နေရတာဆိုတော့ကျွန်တော်တို့ဒီတန်မိုးသင်းကိုရဲ့ဘေးပတ်ဝန်းကျင်မှာရှိနေတဲ့ဒီအစားအစာလေးတွေနဲ့ပဲကျွန်တော်တို့စားလို့ကောင်းအောင်နီးလေးတွေကျွန်တော်ပြရပါဘောเนาะအဲ့တော့ကျွန်တော်တို့ရာဒီကိုရဲ့တနက်စာအတွက်ငွေကြေးအကုန်ကြမများပဲနဲ့ကျွန်တော်တို့ဒီမိသားစုတနက်စာကိုဖွဲ့ဖွဲ့ရရနဲ့ဘယ်လိုစားလို့ကောင်းမလဲဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်လုပ်ဖြစ်ပါတယ်အဲ့တော့ဒီနောက်ပိုင်းကျတော့လေဒီအသီးရွက်တွေကျွန်တော်အများဆုံးအဖြစ်အသီးရွက်တွေစားရများတယ်ဆိုတော့ဒီအသီးရွက်တွေကိုလူတွေကစားလာများလာလို့ရှိရင်ကျန်းမာရေးနဲ့လည်းပိုကောင်းလာမယ်လေအဲ့တော့ကျွန်တော်ရဲ့ဥတီချက်ကစားလို့ကောင်းအောင်မယ်တမိုးသိမ်းရမယ်ပြီးတော့ကျမကြီးနဲ့ညီညွတ်ရမယ်အဲ့ဒီချက်လက်တွေနဲ့ပဲကျွန်တော်ရဲ့ content တွေ video တွေကိုဖတ်ပြီးပါတယ်အခုမှဒီစားသောက်ကုန်လုပ်ငန်းကြီးတွေကိုဝင်လာတဲ့ဟိုပါမွားကောင်လေးပဲပေါ့နော်အဲ့တော့ကျွန်တော်ကအရှိရဒီ senior တွေရဲ့
နောက်ဆရာတွေရဲ့ပြောသမျှတွေသူတို့ထောက်ပြသမျှတွေကိုကျွန်တော်အတက်နိုင်ဆုံးသူတို့ချပေးရဲ့စီးပင်းစီးပင်းတိုင်းကျွန်တော်လိုက်လုပ်ပြီးတော့ထုတ်လုပ်တယ်ပေါ့နော်ဟုတ်ပါဘူးအဲ့တော့ပရိသတ်တွေအားလုံးပဲစိတ်ချမ်းသာကိုကျမ်းမာနဲ့ပတ်စံနေအများကြီးဝင်ကြပါပြီပေါ့နော်အခုလိုအချိန်အခါမှာနေလဲပြတ်မှုလာပြီဆိုတော့ကျမ်းမာရေးယူဆိုင်ကြပါဟုတ်လုံးဝသက်သာပါ